မြို့သားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေကြံပါဝင်ပင်မတပိတ်စကြောင်းနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ဥပဒေကြံကော်မတီနဲ့သပိတ်မောက်ကြောင်းသားတွေတွေ့ဆုံဆွေးနွေးခဲ့ပါတယ်။နေပြီးတော့မှာဖေဖော်ဝါရီ29ရက်နေ့ကပြုလုပ်တဲ့ပထမကြိမ်ပြည်သူ့လွှတ်တော်12ကြိမ်မြောက်ပုံမှန်အစည်းအဝေးပြီးမှသပိတ်မောက်ကြောင်းသားတွေနဲ့ပြည်သူ့လွှတ်တော်ဥပဒေကြံကော်မတီတို့တွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။ပမာနိုင်ငံလုံးဆိုင်ရာကြောင်းသားများဖွဲ့ချုပ်ဥက္ကဋ္ဌကျော်ကိုကကကျောင်းသားတွေဘက်ကတော့မိမိတို့ရဲ့မူလရှိမှတ်ချက်အတိုင်းပဲဆက်ပြီးဆောင်ရွက်သွားမှာဖြစ်ပြီးနီးပရိယေအဖြစ်ပုံစံပြောင်းချင်ပြောင်းမှာဖြစ်ကသပိတ်စစ်ကြောင်းရန်ကုန်ရောက်ရှိရေးမှုသဘောထားကိုတော့ဆက်ပြီးစုကင်ထားမယ်လို့ပြောပါရယ်။ဟာဒီလိုကျွန်တော်တို့ကလက်ဗရန်မှာခုနရန်နာနေတဲ့သပိတ်စစ်ကြောင်းကိုစောင့်ကြည့်နေတဲ့သပိတ်စစ်ကြောင်းကိုကိုစားပြုပြီးတော့ဒီခု6ရောက်လာကြပါတယ်။เนาะအဲ့တော့ကျွန်တော်တို့ရွေချက်ကတော့ဟောဒီသပိတ်စစ်ကြောင်းနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ဒီဘက်ဥပဒေမူကြမ်းရေးဆွဲရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့မကြည်လေပြဿနာတွေဟိုအချင်းအချက်ဆက်ရောက်နေတဲ့အခြေအနေတွေကျွန်တော်တို့နေရလေးပွင့်ဆိုင်တွဲဆောင်ဆွေးနွေးပွဲဆိုတာရှိခဲ့တယ်ပြီးတော့လေးပွင့်ဆိုင်တွဲဆောင်ဆွေးနွေးပွဲအနေနဲ့ဆက်ပြီးတော့ဖြည့်ရှင်းရမယ့်ပြဿနာတွေရှိတယ်အဲ့ဒါတွေကျွန်တော်တို့ကဆွေးနွေးဖို့အတွက်လွတ်တော်နာဂကလွတ်တော်နာဂကနဲ့တွဲဆောင်ဆွေးနွေးဖို့ကြိုးစားပြီးတော့လာခဲ့တာပေါ့နော်ကျွန်တော်တို့ကဒါဒီ procedure အရဆိုဒီပဲလွတ်တော်ကိုယ်စားလှယ်ဦးခိုင်မောင်ကြီးတို့ဘာတို့ကလည်းကြိုးစားပြီးတော့ဒါစတင်ထားတာလို့ကြားရတယ်ဒီနေ့ဒီနေ့အမြင်ရတဲ့အခြေအနေကတော့ကျွန်တော်တို့ကဥပဒေမူကြမ်းရေးဆွဲရေးကော်မတီနဲ့ပဲဆွေးနွေးရမယ်ဆိုတဲ့သဘောမျိုးကိုတော့တွေ့ရတယ်။ဒါနောက်အဲ့ဒါမှလည်းကျွန်တော်တို့ခုနကကြောင်းဆိုရခြင်းတဲ့ဟာတွေပြောခြင်းတဲ့ဟာတွေလေးဝန်းဆိုင်ဆွေးနွေးပွဲနဲ့ကနေထပ်ပြီးညှိနှိုင်းဆောင်ရမယ်ဟာတွေကျွန်တော်တို့ဆက်ပြီးဆွေးနွေးရလိမ့်မယ်။အဲ့တော့ဒီတပိတ်စစ်ချောင်းရန်ကုန်ကိုဟိုဒါအနေရကင်းကင်းနဲ့ခြေတက်လာနိုင်ရေးရောက်ရှိရေးအတွက်ကိုလည်းကျွန်တော်တို့ကအစိုးရရောလွှတ်တော်ရောကျွန်တော်တို့အနေနဲ့ဆွေးနွေးရမယ်ချက်တွေရှိတယ်။အဲ့ကျွန်တော်တို့အားဒီကိစ္စကိုပဲအဓိကညှိနှိုင်းမှုစဉ်းစားရအောင်။နောက်ပြီးဒါပေမဲ့ကျွန်တော်တို့ကြောင်းသားရဲ့ဘက်ကတော့မိမိတို့ရဲ့မူလရှိမှန်းကြအတိုင်းပဲဆက်ပြီးဆောင်ရွက်သွားမယ်။နီးပရိရဲ့အဖြစ်တော့ပုံစံပြောင်းရင်ပြောင်းမယ်။ဒါပေမဲ့တပိတ်စစ်ကြောင်းရန်ကုန်ရောက်ရှိရဆိုတဲ့မူသဘောထားကိုတော့ကျွန်တော်ဆက်ပြီးစုပ်ကင်ထားပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဟိုပြောထားပြီးသားလေးဖြစ်တဲ့အစောကတည်းကရည်မှန်းချက်ချထားပြီးသားလေးဖြစ်တယ်။ပြီးတော့ကျွန်တော်တို့ကဒီဥပဒေအတိမပြုတ်မချင်းကျွန်တော်တို့အနေနဲ့တပိတ်လှန်တာမျိုးမရှိဘူး။ဒါကြောင့်မလို့ဆက်ပြီးတော့ကျွန်တော်တို့ဘယ်လိုရှေ့ဆက်သွားမယ်ဆိုတဲ့လုပ်ငန်းစဉ်တွေကိုအစိုးရအဖွဲ့နဲ့တော်လည်းကောင်လွှတ်တော်နဲ့တော်လည်းကောင်အကြီးအလေးဆွေးနွေးဖို့တော့ကအရေးကြီးတယ်။ဟာဆွေးနွေးပွဲဆိုဆွေးနွေးခြင်းအကျိုးအဖြစ်ရှာတယ်ဆိုတဲ့အဲကျွန်တော်တို့နီလန်းကိုကျွန်တော်တို့အနေနဲ့ဘယ်တော့မှဆွန့်လွတ်မှာမဟုတ်ဘူးစုပ်ကင်ထားမှာဖြစ်တယ်။ဒါပေမဲ့တစ်ဖက်ကလည်းကျွန်တော်တို့တောင်းဆိုချက်တွေကိုရရှိရတဲ့အထိကျွန်တော်ဆက်လက်ပြီးတော့တောင်းဆိုသွားမယ်ဆိုတဲ့သဘောထားလေးကျွန်တော်တို့မှရှိတယ်။အဲ့လောက်ပဲကျွန်တော်တို့တော့ပြောနိုင်ပါပြီ။ဒီနေ့ကဥပဒေကြံကော်မတီကလွှတ်တော်ရဲ့အချိန်ကြီးတာရဲ့အတွက်ကြောင့်မလို့သူတို့ကမိတ်ဆက်တဲ့သဘောမျိုးရှင်းပြရတဲ့သဘောမျိုးပဲရှိသေးတယ်။ကျွန်တော်တို့အကြည့်လည်းဆွန့်လွတ်ရခြင်းမရှိသေးဘူး။အခုအချိန်မှာဆက်ပြီးတော့ဆွန့်လွတ်ဖို့လိုအပ်ပါတယ်။ကျောင်းသားတွေအနေနဲ့ပြောင်စုလွတ်တော်နိုင်ကသူတို့ဥရှိမန်းနဲ့တွဲဆောင်ခဲ့ပြုဖို့အတွက်လွတ်တော်ကိုယ်စားလှယ်ဥခိုင်မောင်ကြီးကစတင်ခဲ့တာဖြစ်တယ်လို့သိရပါဗျ။ပင်မစစ်ကြောင်းတပိတ်စစ်ကြောင်းကနေလက်ဗရန်ရောက်နေတဲ့တပိတ်စစ်ကြောင်းကကျောင်းသားတွေဖြစ်တယ်ကိုရောက်တယ်။အဲသူတို့အဓိကတော့လက်ရှိအခြေအနေကိုသူတို့ဇော်လာလုံမြောက်ဖို့အတွက်တစ်ခုခုဒါနဲ့ပတ်သက်ပြီးတော့မှသူတို့အခြေအနေတစ်ခုပြောင်းပန်းသွားနိုင်အောင်ဆောင်ရွက်ဖို့သူတို့ရည်ရွယ်ကြပါတယ်ပြည်သူ့လွှတ်တော်စီဝေခိတရနာချိန်မှာသပိတ်မောက်ကျောင်းသားတွေနဲ့လွှတ်တော်နိုင်ကသူရဥရှိမန်တို့တွေ့ဆုံရမှာကိုကျော်ကိုကဒီမှာတွေ့ဆုံခဲ့တောင်းထားပြီးသပိတ်မောက်ကျောင်းသားတွေရဲ့ကိုစားပြုပြီးလာခဲ့တာဖြစ်တယ်လို့ပြောကြခဲ့ပါတယ်ပြည်သူ့လွှတ်တော်နိုင်ကသူရဥရှိမန်ကတွေ့ဆုံခွင့်ကဒီမှာအလုပ်များတဲ့အတွက်တွေ့ခွင့်မရသေးလို့ဖြစ်ပြီးဥပဒေကြံကော်မတီနဲ့တွေ့ဆုံညှိနှိုင်းလိုက်ပါလို့ပြန်လည်ပြောဆိုခဲ့တယ်လို့သိရပါတယ်ကျွန်တော်တို့ကဒီမှာအခုချိန်ပြန်ထားပါတယ်။ဒီချိန်ချိန်ထားပါတယ်။ကျွန်တော်တို့ကဒီဘက်မှာကျောင်းသားတွေဒီထားပြီးပြန်လာ။ဒီကောင်းပြီ။အဲ့တော့ကျွန်တော်တို့ကိစ္စဝင်ကကိုဒီမှာအလုပ်နေတာကျွန်တော်ရေးကြည့်တာဥပဒေနဲ့လို့ပြောတယ်။ကိုဒီဒီဖြစ်စဉ်နဲ့လည်းအဲ့မှာကျွန်တော်မြို့သားပညာရေးဥပဒေဟာတမျိုးသားလုံးနဲ့သက်ဆိုင်နေပြီးပြည်စုံတဲ့ဥပဒေဖြစ်ဖို့အတွက်နယ်ပယ်တည်တည်ကအကြံပြုချက်တွေရယူရမှာဖြစ်တာကြောင့်ထိုက်တဲ့အချိန်ယူရမယ်လို့မြို့သားလွှတ်တော်ဥပဒေကြံကော်မတီကပြောကြားထားပါတယ်